Doma mawye nao diyao su dama shi do bure Ling ne nyare na kham yali na zaga palire Diga babo ma mao diyao te da pai saing yin the day Dilo lugo chuen nwe bi bure Muya ma yari tamyo bi tamyo ni mayo ne bukre Muga yi ga pyo lai me lai diyo ကြေပါနောက်ဆိုအချစ်ကိုမကစားတော့ဘူးတဲ့ဒီလိုလူကိုလက်ပတ်ပြောဆိုရဲမြင်မြင်သမ्याရဲ့ကိုကြောင့်ရခန့်ကိုချင်တော်သူဟာချတယောက်လက်ကိုတွဲလို့ရဲအယုံမဲ့ခဲ့တဲ့ကိုချလုံးငယ်မချင်တော်သူကိုလည်းလို့ဖို့တော့ကိုပြင်စင်ငယ် အချိန်တန်လာရင်နှုတ်ဆက်ကြဖို့ပြင်ဆင်ရတဲ့ပျော်ရွှင်ခဲ့တဲ့အချိန်ဟာအိမ်မက်ငယ်မချင်တော်သူဟာဆွန်ညိုလေးပြတ်တလွန်လွင်ထွက်သွားရင်ခင်ခင်ပြုံးမေးလင်းရရီရဲ့ဟန်ဆောင်နာရီပန်ဆောင်နာရီရေစုံမမျောလာရင်မေ မောင်ရဲ့မတန်ရာရီရဲ့ချင်နာရီနာချင်နာရီအချိန်တန်လာရင်လေးမလွင့်ပြောင်းသွားမယ်ရုံမေးလေးညာရီရဲ့ဟန်ဆောင်နာရီပန်ဆောင်နာရီရေစုံမမျောလာရင်မေးဒီမောင်ရဲ့မတန်ရာရီရဲ့ချင်နာရီနာချင်နာရီ ချင်တော်သူကိုလှလို့ဖို့အတွက်ကိုဆုံးဖြတ်လိုက်တယ်